ခொနရတတမီအားလုံးမင်္ဂလာပါဒီနေ့မှာတော့ခொနရတတမီတွေအတွက်ပေါ့နော်အပမင်းသိန်ခါရဲ့ပေါ့တာတော့ပေးတဲ့ဟောနေ့အတိုင်းကိုတာတော့ပေးတဲ့ဟောကြားပေးမှာပဲဖြစ်ပါတယ်2024ခုနှစ်ပေါ့နော်12လပိုင်းအတွက်ပေါ့တလစာပေးတဲ့ဟောစာတန်းကိုပေါ့နော်တာတော့ကနဲ့ဟောကြားပေးမှာပဲဖြစ်ပါတယ်ပေါ့နော်ပထမဆုံးတနင်္ဂနွေတတမီအတွက်ကိုဖတ်ကြားပေးမှာဖြစ်ပါတယ်တနင်္ဂနွေတတမီပါလို့ရှိရင်ကွန်မန့်လေးတွေမှတ်ပြီးသွားကြပါအောင်ပေါ့နော်လက္ခဏာမေးမယ်ဆိုလို့ရှိရင်စောစောဆိုတဲ့ Facebook အကောင့်မှာလာရောက်ပြီးတော့မေးမြန်းလို့ရပါတယ်။ဒါကအကောင့်အတစ်ကလေးမို့ share လေးတွေ follow လေးတွေပြုလုပ်ပေးသွားကြပါအောင်။ video တစ်တင်နိုင်တဲ့တည်အောင်လို့ follow လေးတွေပြုလုပ်ပေးသွားကြပါအောင်ပေါ့နော်။တနင်္ဂနွေတာသမီအနေနဲ့ပေါ့နော်ကြလာတဲ့ကတ်ကတော့ပေါ့ကျွန်တော်တရားမျှတခြင်းဆိုတဲ့ကတ်ကြပါတယ်။တရားမျှတခြင်းဆိုတဲ့ကတ်ကပေါ့နော်။တနင်္ဂနွေတာသမီအနေနဲ့2024ခုနှစ်12ပိုင်းထဲမှာပေါ့နော်လုပ်ငန်းကြီးတွေပေါ်ပေါက်လာလိမ့်မယ်တစုံတရာနဲ့တရားရင်ဆိုင်ရတတ်တယ်ခက်ခဲများရှိတော့လဲအားလုံးပြေပြောက်သွားလိမ့်မယ်ပေါ့နော်လူချင်းမောခံရလိမ့်မယ်ထိပေါက်ကင်းရှိတယ်ပေါ့နော်နေရာပြောင်းရွှေ့ရတတ်တယ်ပေါ့နော်ခီးဝေးသွားရလိမ့်မယ်ပေါ့နော်မိတ်ဆွေရင်တူရဲ့မကောင်းကြံစီခံရတတ်တယ်ပေါ့နော်လူလိန်ခံရခင်းရှိလို့သတိထားပါပေါ့နော်ငွေအလုံးရင်းနဲ့ဝန်လာတတ်တယ်အလိုတန်းတစ်ခုပြုလုပ်ရတာမျိုးတွေကြုံတွေ့ရလိမ့်မယ်ပေါ့နော်အကျိုးပေးကနန်းကတော့နှစ်ပဲဖြစ်ပါတယ်ပေါ့နော်ဘောဓုသတ္တမိတောက်ဖတ်ကြပြမှာဖြစ်ပါတယ်ဘောဓုသတ္တမိပါလို့ရှိရင် comment လေးတွေမှတ်ပေးသွားကြပါအောင်ပေါ့နော်ဘောဓုသတ္တမိအနေနဲ့2024ခုနှစ်12ပိုင်းထဲမှာပေါ့ဘာတွေကြုံတွေ့လာရနိုင်တယ်လဲဆိုတာကိုသိရအောင်လို့ဒါတော့ကတ်ကြည့်ပေးမှာပဲဖြစ်ပါတယ်ပေါ့နော်လက္ခဏာမေးမယ်ဆိုလို့ရှိရင်သာဆိုတဲ့ Facebook account မှာလာရောက်ပြီးတော့မေးမြန်းလို့ကြားပါတယ်ဒါကအကောင့်တစ်ကလေးမို့ share လေးတွေ follow လေးတွေပြုလုပ်ပေးသွားကြပါအောင်ဗီဒီယိုတစ်တင်နိုင်တဲ့သိရအောင်လို့ follow လေးတွေပြုလုပ်ပေးသွားကြပါအောင်ပေါ့နော်ဘောဓုတာသမီးအနေနဲ့2024ခုနှစ်ပေါ့နော်12လပိုင်းထဲမှာပေါ့စက်တူလုပ်ငန်းတွေအကျိုးပေးတယ်ပေါ့နော်အခြေရေကန်ကောင်းတယ်အိမ်တော်ရေးလည်းကန်ကောင်းနေမယ်ဆွေမျိုးကိုအကြောင်းပြုပြီးတော့ပေါ့နော်လင်မယားစိတ်ကောက်ရတာမျိုးတွေရှိတယ်ဒီထားပါပေါ့နော်အောင်မြင်မဲ့ကာလဖြစ်တယ်ဘာကိုပဲလုပ်လို့ရဲရဲလုပ်ပါရဝေခီးတွေတွားရတဲ့မမျော်လင့်တော့သူထံကနေအကူအညီရရှိတာမျိုးတွေကြုံတွေ့ရလိမ့်မယ်12ပိုင်းထဲမှာအောင်မြင်ခြင်းနေရပါတော့ကြီးမားတဲ့အောင်မြင်ကြီးမားတဲ့အောင်မြင်ခြင်းနေဖြစ်လိမ့်မယ်ပေါ့နော်စွန်စားရတဲ့လုပ်ငန်းတွေကိုလည်းလုပ်ကိုင်နိုင်ပါလေပေါ့နော်ပြီးသွင်းပြီးပါခီးတွေတွားရတာမျိုးတွေကြုံတွေ့ရလိမ့်မယ်ပေါ့နော်ဂျိုပေကနန်းကတော့19ပဲဖြစ်ပါတယ်ပေါ့နော်ကြာတာပိသတ္တမိအတွက်ဖတ်ကြပေးမှာဖြစ်ပါတယ်ကြာတာပိသတ္တမိပါလို့ရှိရင် comment လေးတွေမှတ်ပေးသွားကြပါအောင်ပေါ့နော်ကြာတာပိသတ္တမိအနေနဲ့2024ခုနှစ်12လပိုင်းထဲမှာပေါ့နော်ဘာတွေကြုံတွေ့လာရနိုင်တယ်လဲဆိုတာကိုသိရအောင်လို့တာတော့ကတ်ကြည့်ပေးမှာပဲဖြစ်ပါတယ်ပေါ့နော်လက္ခဏာမေးမယ်ဆိုလို့ရှိရင်သာသာဆိုတဲ့ Facebook account မှာလာရောက်ပြီးတော့မေးမြန်းလို့ရပါတယ်ဒါကအကောင့်တစ်ကလေးမို့ပေါ့နော် share လေးတွေ follow လေးတွေပြုလုပ်ပေးသွားကြပါအောင်ပြီးတော့တစ်တင်နိုင်တဲ့သိရအောင်လို့ follow လေးတွေပြုလုပ်ပေးသွားကြပါအောင်ပေါ့နော်ကြာတာပဲတာမီးအနေနဲ့ပေါ့နော်2024ခုနှစ်12ပိုင်းထဲမှာပေါ့နော်ခီးကိစ္စတွေအောင်မြင်လိမ့်မယ်မိတ်ဆွေတူရဲ့အလိမ့်လည်းပြားမှုကိုခံရလိမ့်မယ်ရဝဲကနဲ့ဆွေမျိုးတွေရောက်လာတဲ့ငွေအတွက်တောကားဖြစ်ရလိမ့်မယ်အလုံနေရာပြောင်းရွှေ့ရခြင်းနေရှိရမမျော်လင့်ပဲပေါ့နော်အမှုတစ်ခုနဲ့ရင်ဆိုင်ရတတ်တယ်ရွှေတဲ့ပစ္စည်းတစ်ခုဝင်လာခြင်းရှိရပေါ့နော်ငယ်ရွယ်သူဖြစ်လို့ရှိရင်ပေါ့အိမ်အောင်ကြတာမျိုးတွေကြုံတွေ့ရတတ်တယ်ပေါ့နော်လုပ်ငန်းအတွက်ပေါ်လာလိမ့်မယ်အိမ်နေရာအလုပ်နေရာပေါ့နော်ပြောင်းရွှေ့ရတတ်တဲ့အိမ်ပြရတာမျိုးတွေလည်းပြုလို့ရတတ်တယ်ပေါ့နော်ဂျိုပေကနန်းကတော့တစ်ပဲဖြစ်ပါတယ်ပေါ့နော်အင်္ဂါတတ်သမီးအတွက်ဖတ်ကြပေးမှာဖြစ်ပါတယ်အင်္ဂါတတ်သမီးပါလို့ရှိရင် comment လေးတွေမှတ်ပေးသွားကြပါအောင်ပေါ့နော်အင်္ဂါတတ်သမီးအနေနဲ့2024ခုနှစ်12လပိုင်းထဲမှာပေါ့ဘာတွေကြုံတွေ့လာရနိုင်တယ်လဲဆိုတာကိုသိရအောင်လို့ဒါတော့ကတ်ကြည့်ပေးမှာပဲဖြစ်ပါတယ်ပေါ့နော်လက္ခဏာမေးမယ်ဆိုလို့ရှိရင်သာသာဆိုတဲ့ Facebook account မှာလာရောက်ပြီးတော့မေးမြန်းလို့ရှာပါတယ်။ဒါကအကောင့်တစ်ကလေးမို့ပေါ့နော် share လေးတွေ follow လေးတွေပြုလုပ်ပေးသွားကြပါအောင်။ video တစ်တင်နိုင်လည်းသိရအောင်လို့ follow လေးတွေပြုလုပ်ပေးသွားကြပါအောင်ပေါ့နော်။အင်္ဂါတတ်သမီးအနေနဲ့ပေါ့နော်2024ခုနှစ်12ပိုင်းထဲမှာပေါ့နော်။လောက်သမျှကိစ္စတွေရာပေါ့တိုးလို့တန်လန်းနေဖြစ်နေလိမ့်မယ်။ငွေတွေဝင်တော်တဲ့ပေါ့နော်ဖတ်မတင်တာမျိုးဖြစ်နေမယ်။နာရီအိမ်တွားရောက်ခြင်းနေမဖြစ်ရဘူးပေါ့နော်ငိမ့်နေရသည်မရှိရနဲ့လှူရှားနေရမယ်မြေအတွက်မွေအတွက်စကားကြီးကျယ်ပြောရလိမ့်မယ်ငွေများတရဆက်ဝင်လာလိမ့်မယ်ဘုံတို့နဲ့ကိုအကြောင်းပြုပြီးတော့ဝင်လာတာမျိုးတွေကြုံတွေ့ရလိမ့်မယ်သူတစ်ပါးရဲ့ပေါ့နော်ဒီပြောရမယ်ဆိုလို့ရှိရင်သ
ူတစ်ပါးရဲ့မကောင်းကြံစည်ခံရမျိုးတွေကြုံတွေ့ရတဲ့အလိုတစ်ခုပြုလို့ရလိမ့်မယ်ပေါ့နော်ဟိုဟာကောင်းနှုန်းနှုတ်ပေါ့ဒီဟာကောင်းနှုန်းနှုတ်နဲ့အချိန်နေကုန်သွားတတ်ပါတယ်ဂျိုးဘေးကနန်းကတော့သုံးပဲဖြစ်ပါတယ်ပေါ့နော်တနင်္လာသတ္တမိအတွက်ဖတ်ကြားပေးမှာဖြစ်ပါတယ်တနင်္လာသတ္တမိပါလို့ရှိရင် comment လေးတွေမှတ်ပေးသွားကြပါဦးပေါ့နော်တနင်္လာသတ္တမိအနေနဲ့2024ခုနှစ်12လပိုင်းထဲမှာပေါ့နော်ဘာတွေကြုံတွေ့လာရနိုင်တယ်လဲဆိုတာကိုသိရအောင်လို့ဒါတော့ကြည့်ပေးမှာပဲဖြစ်ပါတယ်ပေါ့နော်အပမဲတိုင်ခါရဲ့ဒါတော့ပေးတယ်ဟောနေ့အတိုင်းကိုဒါတော့ပေးတယ်ဟောကြားပေးမှာပဲဖြစ်ပါတယ်လက္ခဏာမင်းမဲ့ဆိုလို့ရှိရင်စောစောဆိုတဲ့ Facebook အကောင့်မှာလာရောက်ပြီးတော့မင်းများလို့ရပါတယ်ဒါကအကောင့်တစ်ခလေးမို့ share လေးတွေ follow လေးတွေပြုလုပ်ပေးသွားကြပါအောင်ဗီဒီယိုတစ်တင်တာလည်းသိရအောင်လို့ follow လေးတွေပြုလုပ်ပေးသွားကြပါအောင်ပေါ့နော်တနင်္လာသတ္တမေပါလို့ရှိရင် comment လေးတွေမှတ်ပေးသွားကြပါဦးတနင်္လာသတ္တမေတွေနဲ့ကြလာတဲ့ကက်ကတော့ပေါ့နော်အယူကက်ကြပါတယ်ပေါ့နော်လုပ်ငန်းတွေပေါ့ရှေ့တို့မတူဘဲနောက်နေနေလိမ့်မယ်ရောင်းဝယ်တမားဖြစ်လို့ရှိရင်ရောင်းဝယ်မကောင်းဘူးအိမ်ကိုရက်ပလဲများရောက်လာတတ်တဲ့အမြန်ဆုံးပြန်ရထုတ်ပြလိုက်ပါခီးတို့များသွားရတတ်တဲ့အမှုခင်းတွေဖြစ်ပွားတတ်တယ်ပေါ့နော်တက်ကြီးရွယ်ဦးတွေကိုအိမ်မှာလာရောက်မတဲခုံမီရန်သတိပြုပါတဲခုံမီလို့ရှိရင်အဲ့ဒီအတက်ကြီးရွယ်ဦးရဲ့မိမိရဲ့အိမ်မှာဆုံးပါသွားတတ်တယ်ပေါ့နော်လောကရန်တရားရဲ့မတရားနှိပ်စက်မှုကိုခံရလိမ့်မယ်အံကျိတ်ပြီးတာခံပြီးတော့ပေါ့နော်ဆက်နလာပိုင်းနေမှာအညံ့နေရှိတယ်ပေါ့နော်တောက်ကြသတ္တမိတို့ဖတ်ကြပေးမှာဖြစ်ပါတယ်တောက်ကြသတ္တမိပါလို့ရှိရင် comment လေးတွေမှတ်ပေးသွားကြပါဦးပေါ့နော်တောက်ကြသတ္တမိအနေနဲ့2024ခုနှစ်12လပိုင်းထဲမှာဘာတွေကြုံတွေ့လာရနိုင်တယ်လဲဆိုတာကိုသိရအောင်လို့ဒါတော့ကြည့်ပေးမှာပဲဖြစ်ပါတယ်ပေါ့နော်လက္ခဏာမေးမယ်ဆိုလို့ရှိရင်သွားဆိုတဲ့ Facebook account မှာလာရောက်ပြီးတော့မေးမြန်းလို့ရပါတယ်ဒါက account တစ်ခလေးမို့ share လေးတွေ follow လေးတွေပြုလုပ်ပေးသွားကြပါဦးဗီဒီယိုတစ်တင်တိုင်းလည်းသိရအောင်လို့ follow လေးတွေပြုလုပ်ပေးသွားကြပါဦးပေါ့နော်တောက်ကြသတ္တမိအနေနဲ့ပေါ့နော်2024ခုနှစ်ပေါ့ကျတော့ပေါ့နော်12လပိုင်းထဲမှာပေါ့ပါတယ်ကြုံတွေ့လာရနိုင်တယ်လဲဆိုတာကိုသိရအောင်လို့ဒါတော့ကြည့်ပေးမှာပဲဖြစ်ပါတယ်ဒါကြောင့်တန်တမီနေနဲ့နမဲကြီးထမင်းငတ်ဆိုတကယ်တော့ဖြစ်နေမယ်အိမ်မှာလျှက်စစ်ရှော့ဖြစ်တဲ့တတိထားပါကျွေးကိစ္စစကားခြေတင်ပြောရတဲ့ယောက်ျားလေးဆိုသွားယောဂဒုက္ခပေးမယ်မိန်းကလေးဆိုရင်သူ့ယောဂဒုက္ခပေးလိမ့်မယ်လူဝေးလူရှုပ်တဲ့အိမ်ကိုရောက်လာတဲ့ရောက်လေနှစ်ကြိမ်ရောက်လာလိမ့်မယ်မိတ်ဆွေကောင်းနှစ်ဦးတစ်ပြိုင်တည်းရရှိလိမ့်မယ်တို့ဆောင်တဲ့ပညာရက်တွေကိုလေ့လာရလိမ့်မယ်ပေါ့နော်ခီးမထွက်ချင်မဲ့ခီးသွားတတ်တဲ့ငွေတွေဝင်လျက်နဲ့လည်းအကျွေးတရတာမျိုးတွေကြုံတွေ့ရလိမ့်မယ်နာမည်အလွန်အကြီးသွားမယ်ပေါ့နော်ကောင်းတဲ့နာမည်အကြီးချင်းနဲ့ဖြစ်လိမ့်မယ်ပေါ့နော်အိမ်မှာပေါ့ကျမ်းမာရဲ့ညံတဲ့သူလေးတွေပေါ်လာတတ်တဲ့တိထားပါပေါ့နော်အကျိုးပေးကနန်းကတော့ရှစ်ပဲဖြစ်ပါတယ်ပေါ့စနေသတ္တမိအတွက်ဖတ်ကြားပေးမှာဖြစ်ပါတယ်စနေသတ္တမိပါလို့ရှိရင် comment လေးတွေမှတ်ပေးသွားကြပါဦးပေါ့နော်စနေသတ္တမိအနေနဲ့2024ခုနှစ်12လပိုင်းထဲမှာဘာတွေကြုံတွေ့လာရနိုင်တယ်လဲဆိုတာကိုသိရအောင်လို့တာတော့ကတ်ကြည့်ပေးမှာပဲဖြစ်ပါတယ်ပေါ့နော်လက္ခဏာမေးမယ်ဆိုလို့ရှိရင်စောဆိုတဲ့ Facebook account မှာလာရောက်ပြီးတော့မေးမြန်းလို့ရပါတယ်ဒါက account တစ်ခလေးမို့ share လေးတွေ follow လေးတွေပြုလုပ်ပေးသွားကြပါအောင်ပေါ့နော်ဗီဒီယိုတစ်တင်တယ်လည်းသိရအောင်လို့ follow လေးတွေပြုလုပ်ပေးသွားကြပါအောင်ပေါ့နော်စနေသတ္တမိအနေနဲ့ပေါ့နော်2024ခုနှစ်12လပိုင်းထဲမှာရဝေးရောက်နေတဲ့အိမ်သားသူပြန်လဲရောက်လာတတ်တယ်ပေါ့နော်မိမိထက်ရာရှိသူအပြောင်းအရာမျိုးတွေကြုံတွေ့ရလိမ့်မယ်နှစ်လကျော်လို့ရှိရင်ပေါ့စီးပွားတွေအလွန်တက်တာမျိုးတွေကြုံတွေ့ရလိမ့်မယ်ဆွေမျိုးတွေအနေနဲ့ပေါ့နော်မျိုးသမီးကြီးတူရဲ့အကူအညီကိုရရှိလိမ့်မယ်ရွှေဝင်လာတာမျိုးတွေကြုံတွေ့ရတတ်တယ်လက်တွဲရဲ့အဖော်ကောင်းရရှိလိမ့်မယ်ပေါ့နော်ရက်ဆိုင်ထားတဲ့လုပ်ငန်းတွေပြန်လဲရှင်သန်လာလိမ့်မယ်နာမည်ကုန်သတင်းများနေချင်းညချင်းတိုးတက်လာလိမ့်မယ်မမြော်လင့်တော့ပေါ့နော်အကြောင်းအရာတွေကြောင့်လဲပေါ့နော်ပြောမှာဆိုတော့စမပြေတာမျိုးတွေကြုံတွေ့ရတဲ့တိထားပါထူကြတဲ့စာအုပ်တုပ်တွေရောက်လာတာမျိုးတွေကြုံတွေ့ရတဲ့အဲ့ဒီစာအုပ်တွေကလည်းအကြံဉာဏ်တွေရယူပါပေါ့နော်အကျိုးပေးကနန်းကတော့နှစ်ပဲဖြစ်ပါတယ်ပေါ့နော်မင်္ဂလာပါကျွန်တော်12လပိုင်းဒီဇင်ဘာလအတွက်ပေါ့နော်ကျွန်တော်ရဲ့ခုနှစ်ရက်သားသမီးမိတ်ဆွေတွေအားလုံးရဲ့ကျွန်တော်ဒီနေ့နံနေနဲ့ပတ်သက်ပြီးတော့ကျွန်တော်ရဲ့ခုနှစ်ရက်သားသမီးမိတ်ဆွေတွေအားလုံးအတွက်ကိုကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်အဲ့တော့ဒီ12လပိုင်းမှာဘယ်နေ့နံပိုင်ရှင်လေးတွေဟာကံကောင်းဆုံးလဲလို့ပြောရမယ်ဆိုလို့ရှိရင်တော့ဒီ12လပိုင်းမှာဆိုလို့ရှိရင်ကံကောင်းဆုံးနေနံလေးတွေ၃ခုရှိတယ်။ဒါပေမဲ့ထူးခြားတာကဒီ12လပိုင်းမှာဆိုလို့ရှိရင်အဲကျွန်တော်ရဲ့ဒီ
ကျွန်တော်ရဲ့ဒါဟောပြောချက်အရဆိုလို့ရှိရင်ဒီ12လပိုင်းမှာဆိုလို့ရှိရင်အရင်ဟိုလိုကြီးပေါ့နော်ကံဒီအထူးကြီးညံ့သွားတဲ့နေနိုင်ရလို့တိတ်ပြီးတော့မရှိဘူးဒီ12လပိုင်းမှာဆိုလို့ရှိရင်ကံအကောင်းဆုံးနေနိုင်ပိုင်းရှင်က3ခုရှိတယ်အဲ့ဒီ3ခုပါလဲပဲတော်တော်လေးဒါကောင်းတယ်လို့ဆိုရမှာဖြစ်တယ်အဲ့တော့ဒီ12လပိုင်းမှာဆိုလို့ရှိရင်မိမိတို့အနေနဲ့ကံကောင်းနေတယ်ဆိုရင်နော်ကံကောင်းနေတယ်ကံလေးကလည်းအကျိုးပေးနေတယ်မိမိလှုပ်ချင်တဲ့ကိစ္စတွေရှိတယ်ဆိုလို့ရှိရင်ရဲရဲဝံ့တာဒါလှုပ်ဆောင်ပါလို့ကျွန်တော်အနေနဲ့ပြောကြားချင်ပါတယ်အဲ့တော့ဒီကံကောင်းဆုံး3နေနံ3ခုကဘာလဲဆိုဒီ12လပိုင်းမှာဆိုလို့ရှိရင်မိမိလှုပ်ဆောင်တဲ့ကိစ္စတွေကပြောရမယ်ဆိုလို့ရှိရင်တရားရာဂိုင်းတုံးကြီးအောင်မြင်မယ်လို့ဆိုလိုတာမဟုတ်ဘူးဆိုပေမဲ့လည်း 80% လောက်ပေါ့နော် 80 ရာဂိုင်းတုံးလောက်ဒါကောင်းတယ်လို့ပြောရမှာဖြစ်တယ်အဲ့တော့အဲ့ဒီနေနံပိုင်ရှင်လေးတွေကဘယ်နေနံနေလဲဆိုလို့ရှိရင်ကျွန်တော်စပြီးတော့ပြောရမယ်ဆိုလို့ရှိရင်တော့တနင်္ဂနွေသားသမီးတွေเนาะတနင်္ဂနွေသားသမီးနေနံပိုင်ရှင်လေးတွေဟာဒီ12လပိုင်းမှာကံအကောင်းဆုံးထဲမှာဒါပါဝင်ပါတယ်အဲနောက်ထပ်ကံကောင်းတဲ့နေနံပိုင်ရှင်လေးတွေရှိတယ်တနင်္ဂနွေပြီးသွားလို့ရှိရင်ကြာသာပတိနေနံပိုင်ရှင်လေးတွေဟာဒါကံအကောင်းဆုံးနေနံပိုင်ရှင်လေးတွေထဲမှာဒါပါဝင်တယ်နောက်နေ့နံပိုင်ရှင်လေးရတော့တနင်္လာသားသမီးဒါနေ့နံပိုင်ရှင်လေးတွေကဒီ12လပိုင်းမှာဆိုလို့ရှိရင်ကံကောင်းခြင်းတွေကိုဒါရရှိပိုင်ဆိုင်နိုင်ပါလေအဲ့တော့တနင်္ဂနွေတနင်္လာကြာသာပတိထိုနေ့နံ3ခုပိုင်ရှင်လေးရတော့12လပိုင်းမှာမိမိလှုပ်ဆောင်ခြင်းတဲ့ကိစ္စတွေအားလုံးကိုရဲရဲဝံ့ဝံ့ခိုင်မာသောဆုံးဖြတ်ချက်တွေနဲ့လှုပ်ဆောင်ပါလို့ကျွန်တော်အနေနဲ့ဒါအထူးပြောကြားခြင်းပါလေအဲ့တော့ဒုတိယကံကောင်းဆုံးနေနံပိုင်ရှင်လေးတွေကဘယ်နေနံလေးတွေဖြစ်မလဲဆိုလို့ရှိရင်အင်္ဂါသားသမီးပေါ့နော်အင်္ဂါသားသမီးနေနံပိုင်ရှင်လေးတွေပြီးသွားတဲ့အခါကျလို့ရှိရင်နောက်တစ်ခုအနေနဲ့ကဗုဒ္ဓဟူသားသမီးရာဟူသားသမီးနေနံပိုင်ရှင်လေးတွေကတော့ဒုတိယကံကောင်းဆုံးဒါနေနံလေးတွေထဲမှာဒါပါဝင်တာဖြစ်တယ်အဲ့တော့ဒီအင်္ဂါသားသမီးဗုဒ္ဓဟူသားသမီးရာဟူသားသမီးမိတ်ဆွေတွေအနေနဲ့ကတော့ဒီ12လပိုင်းဆိုတဲ့ကာလမှာမိမိလှုပ်ဆောင်မဲ့ကိစ္စတွေကိုလှုပ်တော့မယ်ဆိုလို့ရှိရင်တွေဝင်းနေတာမျိုးတွေလုံးဝမလုပ်ပါနဲ့မိမိတို့အနေနဲ့လည်းပဲပေါ့နော်ကံတရားအနေနဲ့ကြီးတဲ့အခါမှာလည်း80ရာခိုင်နှုန်းလောက်ဒါကောင်းမွန်တာဖြစ်တဲ့အတွက်မိမိတို့အနေနဲ့လှုပ်မယ်ဆိုလို့ရှိရင်လည်းပဲအလုံးတစ်ခုကိုလှုပ်တော့မယ်ဆိုလို့ရှိရင်လည်းခြီးတောင်ချတောင်လှုပ်ခြင်းဟာမိမိရဲ့ဒီအောင်မြင်မှုတွေကိုဒါအတားအဆီးဖြစ်စေတယ်ပြီးသွားလို့အခက်ခဲတွေဖြစ်စေတယ်ပြီးသွားလို့ရှင်ကြံ့ကြာမှုတွေကိုဖြစ်စေတာမျိုးလေးတွေရှိနေနိုင်တာဖြစ်တဲ့အတွက်မိမိလှုပ်ဆောင်မဲ့အရေးကြီးကိစ္စအမှန်တမ်းများကိုဒီ12လပိုင်းမှာဆိုလို့ရှင်အင်္ဂါသားသမီးဗုဒ္ဓဟူသားသမီးရာဟူသားသမီးမိတ်ဆွေတွေအနေနဲ့လည်းပဲဒါမိမိတို့အနေနဲ့ခုနကခိုင်ခိုင်မာမာဆုံးဖြတ်ပြီးပြီဆိုလို့ရှင်အမြန်ဆုံးအကောင့်တွေပေါ်မယ်ဆိုလို့ရှင်เนาะဒါအောင်မြင်မှုတွေဒါမဟုတ်ချမလွဲမသွေးဒါရရှိမှာပဲဖြစ်ပါတယ်အဲ့တော့တတိယကံကောင်းဆုံးနေနံပိုင်ရှင်လေးတွေကဘယ်နေနံတွေဖြစ်တယ်လဲဆိုရင်တောက်ကြသားသမီးပြီးသွားရင်စနေသားသမီးအရန်ကြီးညံ့နေတာမျိုးမဟုတ်ဘူးသူတို့ရဲ့ဒီ12လပိုင်းမှာဆိုရင်လည်းသူတို့ရဲ့ကံအနေနဲ့ကြည့်မယ်ဆိုရင်လည်း60ရာခိုင်နှုန်းလောက်ဒါကံကောင်းနေတယ်လို့ပြောလို့ရတယ်ဒီ12လပိုင်းမှာထူးခြားတာကကျွန်တော်တို့ဒီ9ရက်သားသမီးပေါ့နော်ရာဟုရောပါတယ်ဆိုရင်10ရက်သားသမီးတွေအကုန်လုံးကကံကဟိုလိုကြီးအရန်ကြီးထိုးဆင်ပြီးတော့ညံ့သွားတာမျိုးမဟုတ်ဘူးတယောက်နဲ့တယောက်တစ်ဦးနဲ့တစ်ဦးကအထုမချာနာလေးကွာချသွားတဲ့ပုံစံမျိုးလေးတွေဒါတွေ့မြင်ရတာဖြစ်တဲ့အတွက်ကျွန်တော်ရဲ့ဒီ9ရက်သားသမီးပေါ့နော်ဒီခုနကတော့9ရက်သားသမီးတွေထဲမှာခုနကတော့တောက်ကြသားသမီးစနေသားသမီးတွေကအလုံးလုံးတော့မယ်ဆိုလို့ရှိရင်တော့နှစ်ခါလောက်စင်စာဆုံးဖြတ်ပြီးကမှလုံမယ်ဆိုလို့ရှိရင်တော့မိမိတို့ဒါလှုပ်ဆောင်တဲ့အလုပ်ကိစ္စလေးတွေမှာအမားနေတာမျိုးလေးတွေဆုံးရှုံးမှုနေတာမျိုးလေးတွေပြီးတဲ့အခါကျလို့ရှိရင်အလေလွင့်နေတာမျိုးလေးတွေကိုဒါကြုံတွေ့ရမှာပဲဖြစ်ပါတယ်အဲ့တော့မိဆွေတို့အနေနဲ့ဒီတောက်ကြသားသမီးစနေသားသမီးတွေအနေနဲ့ကလည်းမိမိခုနကတော့ဒီလိုပေါ့နော်ထက်ခါစဉ်းစားပြီးလုပ်တဲ့အလုပ်မျိုးတွေကမိမိရဲ့ဒီခုနကတော့အောင်မြင်မှုကိုဒါကြာရှည်စေတယ်ပြီးသွားလို့ရှင်အဲ့ဒီလုပ်ငန်းတွေနဲ့ပတ်သက်ပြီးတော့ငွေရဖို့ပို့ပြီးတော့များတာမျိုးလေးတွေလည်းပဲတွေ့မြင်ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့ခွန်ရသားသမီးတွေအားလုံးပေါ့နော်ဒီ12လပိုင်းမှာဆိုလို့ရှိရင်အခုနတော့တနင်္ဂနွေသားသမီးတွေပြီးသွားရင်တနင်္လာသားသမီးတွေကြာသာပတိသားသမီးတွေကတော့ဒါကံတော်တော်လေးကောင်းတယ်လို့ဒါဆိုရမှာဖြစ်တယ်အဲ့တော့ဒီ12လပိုင်းမှာဆိုလို့ရှိရင်တနင်္ဂနွေသားသမီးပြီးသွားတဲ့ခါကျလို့ရှိရင်တနင်္လာသားသမီးကြာသာပတိသားသမီးတွေကထီကန်ချဲကန်နေနေဆိုလို့ရှိရင်ဒါတော်တော်လေးကောင်းမွန်တယ်လို့ဒါပြောလို့ရမှာပဲဖြစ်ပါတယ်အဲ့တော့ဒီ12လပိုင်းမှာပေါ့နော်ကျွန်တော်ရဲ့ဒီ9ရက်သားသမီးမိတ်ဆွေတွေအားလုံးကံဒီကောင်းတတ်ကောင်းပြီးတော့เนาะကံဆိုးတာတွေလည်းပဲခုနကပြေပြောက်ပြီးတော့ကံကောင်းနေတဲ့ကိစ္စတွေပို့
ိုးပို့ပြီးတော့ကောင်းတတ်တတ်ကောင်းအောင်ဆိုရင်ကျွန်တော်ပဏာမအနေနဲ့ပေါ့နော်ကျွန်တော်ဘာဟောစတဲ့ဟိုမှာတင်းမပေးခင်ဒီ12လပိုင်းမှာဆိုလို့ရှိရင်ကျွန်တော်ရဲ့ခွန်ရက်သားသမီးမိတ်ဆွေတွေအားလုံးအဲ12လပိုင်းတရက်နေရာနေစပြီးတော့မိမိတို့အိမ်မှာရှိတဲ့ဖရာကျောင်းလောက်မှာတန်ရှင်ရေလုပ်တဲ့ကုသိုလ်လေးကိုဒါလှူဆောင်ပေးမယ်ဆိုလို့ရှိရင်12လပိုင်းမှာဆိုလို့ရှိရင်ကျွန်တော်ရဲ့ဒီခွန်ရက်သားသမီးမိတ်ဆွေတွေအားလုံးကံကောင်းခြင်းနေဒါရရှိမှာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့ခွန်ရက်သားသမီးတွေအားလုံးဒီ12လပိုင်းမှာကိုယ်စိတ်နှပြချမ်းသာချမ်းသာကြပါစေလို့ကျွန်တော်ဆုတောင်းမေတ္တာပို့သားရင်နေနံလေးတွေနဲ့ပတ်သက်ပြီးတော့ပြောကြားတဲ့ဒီဗီဒီယိုဖိုင်လေးကိုကျွန်တော်ဒီနေရာမှာပဲအဆုံးသတ်ပါတယ်အားလုံးကိုကျွန်တော်ကျေးဇူးတင်ပါတယ်